တရုတ်သမ္မတရုရှားနဲ့မွန်ဂိုလီးယားသမ္မတတို့ဟာပြီးခဲ့တဲ့ဇွန်လ9ရက်နေ့ကတရုတ်ကမ်းရိုးတန်းမြို့တော်ကွမ်တောင်မြို့ကတွေ့ဆုံဆွေးနွေးပွဲအတွင်းသုံးနိုင်ငံပူးပေါင်းဆောင်ရွက်မှုခိုင်မာအောင်ဆောင်ရွက်ဖို့ကတိကဝတ်ပြုခဲ့ကြပါတယ်။သုံးနိုင်ငံအစိုးရကောင်ဆောင်များအစည်းအဝေးပွဲမှာတရုတ်သမ္မတရှီဂျင်းပင်ကအင်ရှင်အဖြစ်ဧည့်ခံကြိုဆိုပြီးရုရှားသမ္မတဗလာဒီမာပူတင်နဲ့မွန်ဂိုလီးယားသမ္မတခက်တမာဘာဒူဂါတို့တက်ရောက်ခဲ့ကြပါတယ်။သုံးနိုင်ငံကောင်ဆောင်တွေဟာသုံးနိုင်ငံပူးပေါင်းဆောင်ရွက်ရေးဆိုင်ရာရလဒ်တွေကိုလေ့လာသုံးသပ်ကြပြီးဦးစားပေးကဏ္ဍတွေကိုဆွေးနွေးတိုင်ပင်ကရှေ့ဆက်လုပ်ငန်းစဉ်တွေအတွက်ညွှန်ကြားမှုတွေပြုလုပ်ခဲ့ကြပါတယ်။ပြီးခဲ့တဲ့3နှစ်ကျော်ကာလအတွင်းတရုတ်ရုရှားနဲ့မွန်ဂိုလီးယားတို့ရဲ့ပထမဦးဆုံးအကြိမ်တွေ့ဆုံဆွေးနွေးမှုမှာသုံးနိုင်ငံကောင်ဆောင်တွေဟာတရုတ်ရဲ့ပိုးလမ်းမအစီအမံကိန်းပေါ်မူတည်အခြေခံထားပြီးရုရှားတို့ကတိုးတက်မှုဖြစ်စဉ်တွေအတွက်တရုတ်ရဲ့ပိုးလမ်းမအစီအမံကိန်းအပေါ်မူတည်အခြေထားပြီးရုရှားတို့ကတိုးတက်မှုဖြစ်စဉ်တွေအတွက်ဆောင်ရွက်မှာဖြစ်ကာအထူးသဖြင့်ယထာလန်ဖောက်လုပ်ရေးအစီအမံကိန်းအတွက်မွန်ဂိုလီးယားမှာကနအူးလုပ်ငန်းလှုပ်ဆောင်ပြီးဒီထက်ပိုမိုပူးပေါင်းလှုပ်ဆောင်ကြဖို့သမ္မတရှီကပြောဆိုခဲ့ပါတယ်။အဆိုပါသုံးနိုင်ငံဟာအင်းနီချင်းနဲ့ဒလိထုံတန်းတွေအရမဟာဗျူဟာကျတဲ့လှုပ်ဖော်ကိန်းပတ်တွေဖြစ်ကြပြီးတဘာဝတွင်းထွက်အကျိုးအမြတ်နဲ့ပူးပေါင်းဆောင်ရွက်မှုအတွက်ကောင်းမွန်တဲ့အခြေခံအုတ်မြစ်ကိုပူးပေါင်းဆောင်ရွက်တော့ကြဖို့တရုတ်သမ္မတကပြောဆိုခဲ့ပါတယ်။ကမ္ဘာလုံးဆိုင်ရာစီးပွားရေးနဲ့ဒေသတွင်းစီးပွားရေးနှဆိုင်စွာအခြေတည်မှုအရသုံးနိုင်ငံဟာအချင်းချင်းပူးပေါင်းမှာဖြစ်ကြောင်းနဲ့အဘက်ပမဖွံ့ဖြိုးမှုအရအင်းနီချင်းနိုင်ငံများကြားမှာပူးပေါင်းဆောင်ရွက်ရေးရဲ့တာတကားတစ်ခုကိုပြသဖို့လိုအပ်ကြောင်းသမ္မတရှီကစီးပွားပွဲမှာပြောဆိုခဲ့ပါတယ်။ရှေ့လုပ်ငန်းစဉ်တွေအတွက်သုံးနိုင်ငံစလုံးဟာနိုင်ငံရေးအပြန်အလှန်ယုံကြည်ချက်နှဆိုင်စွာထားရှိရမှာဖြစ်ပြီးမဟာဗျူဟာမြောက်ဆက်သွယ်ရေးအပြန်အလှန်ထောက်ပံ့မှုတိုးမြှင့်ရေးအချင်းချင်းအကျိုးမြတ်များအပေါ်လေးစားလက်ခံခြင်းနဲ့တအူးရဲ့အထူးကိစ္စရပ်တွေအပေါ်အခြားတအူးကအလေးပေးစဉ်းစားကာနိုင်ငံတကာဖြစ်စဉ်တွေနဲ့ဒေတာတွေမှာပူးပေါင်းခိုင်မာစွာရပ်တည်သွားပြီးသုံးနိုင်ငံနိုင်ငံရေးအရာပူးပေါင်းဆောင်ရွက်မှုရှိရေးအတွက်သမ္မတရှီကအလေးပေးပြောဆိုခဲ့ပါတယ်။